ခြေဘက်လဲဝင်တယ်ဆိုတာကလေဇီးဖြူသည်ပေါ့နော်စတန်လွင်သည်တို့ပြီးတော့လူကြီးတွေကြတော့တစ်တူသည်တွေလဲဆိုင်အဆင်ပြေတော့ကြအရန်မမာတော့လေနိုင်ငံသားတဲ့မဲ့ဆိုတော့ဒါတွေကို recommend မပေးဘူးအထဲမှာအရန်နှုတ်တာတော့ပါလို့ဆိုတော့မှဖိတ်မှာဆိုလို့ overseas ဆိုနှစ်ထပ်သုံးတက်ဒီမှာပိတ်ပေးတယ်တချို့ကကြက်ပောင်သည်နဲ့မှားနေကြက်ပောင်သည်မဟုတ်ဘူးဒါမဒန်သည်ပါရှင့်ဟုတ်ဒီ3000နံဘူးလေးကကြာဒီ1000နံဘူးလေးပေါ့နော်ဒီအနှစ်ဘူးလေးကိုတဝက်ခွဲတုပ်ပေးထားပါရှင်အင်းဝယ်သွားရဲဆိုလို့ရှိရင်လည်းဒါလေးကဒီလိုမျိုးလေးတုပ်လို့ရတယ်ဆိုတာလေးကိုပြပြပေးတာပါရှင်မင်္ဂလာပါရှင်ကိုရွှေကြီး PKK အချင်းမောင်းဆိုင်မှာကျေးဇူးပါတယ်ရှင်ဒါလေးကတော့ယူလေးအသေးအသေးလေးပါရှင်သူကဆိုင်မှာဆရာကြီးပေါ့နော်မယမ်းသေးပါရှင်ရာသီပေါ်အသေးဖြစ်တဲ့ခါကျတော့လေတစ်နှစ်မှာအနည်းဆုံး3လလောက်တော့ပြတ်တတ်တယ်တစ်လလောက်ပဲပြတ်အောင်တော့ကြိုးစားထားပါတယ်ဒါလေးကဈေးသေးပါရှင်တိရုပ်ဈေးပြီးခေါ်မယ်ဖြစ်နေတယ်ဥရသာကတော့အဲ့အချိုလေးနဲ့ကျွတ်ကျွတ်ကလေးသူကမယ်ဒန်ဒီကတော့ဒါအမြဲတမ်းလည်းပြောနေကြပါတော့ထိုင်းမှာပဲရှိတဲ့အသည့်ရာသာလေးကကြတော့ဒီမယန်ဒီလေးနဲ့ခက်ချင်းချင်းတူပါတယ်တချို့ကကြက်ပောင်ဒီနဲ့မှားနေကြက်ပောင်ဒီမဟုတ်ဘူးဒါမယ်ဒန်ဒီပါရှင်တူတူပါဒီတဆိုင်လုံးမှာရှိတဲ့အသီးတွေမှာအပြော့ဆုံးပေါ့နော်ဒါကတော့ကျွတ်တဲ့ဘက်ကိုမသွားဘူးဒူလျာဒီဒူဒီလေးပါရှင်ဒါလေးကကျတော့ဆေးဘက်ဝင်နေဆိုပြီးတော့လူစားအများဆုံးအသီးတွေမှာပါပါတယ်ရှင်ဒါကတန်လွင်သီးပါသူ့ရတာလေးကကျတော့ဆဆဆားဘူးတဲ့သူကတော့တိတ်မကြိုက်ကြဘူးပေါ့နော်ဒါပေမဲ့စားဘူးသွားတဲ့သူဆိုရင်တော့တန်လွင်သီးကိုပို့ပြီးတော့စားကြရပေါ့နော်ဆေးဘက်လည်းဝင်နေဆိုပြီးတော့ဒါကတော့မမန်းသီးပါရှင်ငွေရောင်လေးပါရှင်ဒါလေးကတော့ယူရီးယားမကြည့်သေးပါဆိုင်ဟိုလာတဲ့သူတိုင်းမြင့်နေမှာပေါ့နော်ယူရီးယားတည့်ရစိတ်ပါတည့်တည့်နှစ်မျိုးပါဘလို့တင်လဲပေါ့နော်မေးကြလို့ပါရှင့်ယူလီယာတည့်တည့်အဝါလေးကကြာတော့အချိုဘက်ကိုနည်းနည်းသွားတယ်ဒီအစိတ်ကလေးကကြာတော့ခြင်တဲ့ဘက်ကလေးကိုနည်းနည်းလေးသွားတယ်ပေါ့နော်အရသာလေးကမတူတဲ့အခါကျအမအတည့်တည့်ကိုအရသာနှစ်မျိုးလေးစားစေခြင်းလို့တင်ပေးထားတာပါရှင့်ဒါကကြာတော့ခံပြီးပါရှင့်မဆက်ဆက်ကလေးနဲ့သူကကြာတော့အရသာလေးကတစ်မျိုးလေးပဲလူငယ်တွေအစားများတာတော့အများသောအများတော့တော်တော်များများအဆုံစားကြတယ်ပေါ့နော်ဒါပေမဲ့တချို့ကြတော့ခြင်တဲ့အသီးကြိုက်တယ်ခြိုးတဲ့အသီးကြိုက်တယ်အဲ့လိုမျိုးကွဲသွားတဲ့အခါမှာကြာတော့အမတို့ကကြာတော့အသီးတွေကိုရှင်းပြရဲပေါ့နော်ဥပမာဒီစပြည့်တီပြီးရင်မယံပြီးရင်မဒံတရက်စိမတီအဲအဲ့ဒါတွေကကြတော့ခြင်တဲ့ဘက်ကိုနည်းနည်းလေးအရသာလေးကသွားရဲပေါ့နော်ခြေဘက်လဲဝင်တယ်ဆိုတော့ကလေဇီးဖြူသည်ပေါ့နော်စတန်လွင်သည်တို့ပြီးတော့လူကြီးတွေကြတော့တစ်တူသည်လေးလဲဆိုင်အဆင်ပြေတော့ကြအရန်မမာတော့လေထားရနေလာတဲ့ပါကင်ပေါ့နော်ပါကင်ကဒီလိုထုတ်လာတယ်ဒါ 5kg ထုတ်ပေါ့အမတို့ဒီဆိုင်ကိုရောက်ပြီဆိုတဲ့ဒီအထုပ်ကနေပြီးတော့ထုတ်ပြီးလို့ရှိရင်တော့ပုံနဲ့ထည့်တယ်ပေါ့နော်အမတို့ဒီပုံးနေနဲ့ထားပြီးတော့ပေါ့နော်ဒါဆိုလို့ရှိရင်အမတို့လက်လီအတွက်ပေါ့နော်ထားထားတာပေါ့လက်လီဆိုတာဟိုတောင်းတောင်းလက်ကားပေါ့၄-၅kg လောက်ထိတော့အမတို့ဒီလိုစိန်ထားတဲ့ဟာကိုထုတ်ပေးတယ်ပေါ့နော်ဟိုလက်ကားအများယူတဲ့အခါကျလို့ရှိရင်တော့ kg 100 တော့200တော့ဆိုရင်တော့အမတို့ဒီထားရလာတဲ့ packaging အတိုင်းပဲပေးပါတယ်ရှင့်ဂျိန်းနည်းနည်းလေးနဲ့ဆိုင်လေးတွေတပိုင်းနိုင်ဖွင့်တင်တဲ့ဆိုတဲ့အခါကျတော့အမတို့ကလက်ကားသေးကို kg 500နဲ့ထားပြီးတော့ပြန်ပြီးလုတ်ပေးထားရပေါ့နော်ဒါပေမဲ့ဈေးတရားတော့နည်းနည်းပြောင်းလဲရှိတာပေါ့တရားနဲ့တော့မတူဘူးပေါ့နော်ပါဆယ်ဝယ်တဲ့သူကြတော့အိမ်ရောက်လို့ရှိရင်တချို့ကပြောတယ်အနှစ်ထည့်ပြီးတာနဲတယ်ပေါ့နော်တုံးလို့အဆင်ပြေပါမလားဆိုပြီးပြောလို့ဒီအမှုတ်တထုတ်ရဲ့ဒီအရေးတပူးရဲ့ပေါ့နော်ဒါကကြတော့ချိန်ငယ်ဆက်ရတာတော့အမပေးထားတာပါဒီတပူးရဲ့နဲ့အမဒီ3000နဲ့တပူးကိုတော့ပြပေးပါမယ်ရှင့်ဒါကချိန်ငယ်ဆက်ပါဒါဆိုရင်3000နဲ့တပူးပေါ့နော်ဒီဟာနှစ်ပွဲတုံးလို့ရပါတယ်ရှင့်အဲပါဆယ်ဝယ်သွားတဲ့ခါကျရင်ဘူးမှပါတဲ့ဒီအရေးလေးကိုတော့သွန်ပေးပါရှင့်ဒီ3000နံဘူးလေးကဒါဒီ1000နံဘူးလေးပေါ့နော်ဒီအနှစ်ဘူးလေးကိုတဝက်ခွဲတုပ်ပေးထားပါရှင်9000နံဆိုရင်တော့တဘူးလုံးထည့်ထားလို့ရှင်အဆင်ပြေပါတယ်ရှင်ဒီလိုတချို့ကကြတော့တုပ်ပြီးသားမလို့ခြင်းဘူးအိမ်ကိုဝယ်သွားတယ်ပေါ့ဒီလိုမျိုးလေးတုပ်လို့ရတယ်ဆိုတာလေးကိုပြပြပေးတာပါရှင်အဲခြံကနေဒီတိုင်းတုပ်မသွားဘူးအိမ်ကိုပါဆယ်ထည့်ထားတဲ့ဘူးလေးတွေအတွက်ချင်းငယ်ဆက်ပြီးပေါ့နော်အမပါဆယ်ဘူးလေးနဲ့ဖောက်တုပ်ပြထားတာပါ3000နံဘူးလေးတွေပါနော်အခုအမတုပ်ပြတဲ့အတိုင်းလေးတုပ်ကြည့်ကြည့်ပါနော်အိမ်မှာကိုရှုခေးရတာပုံစံနဲ့ထွက်ပါတယ်ရှင်ဒါကလေးလေးစားနေကြပုံစံလေးတုပ်ပြပေးမယ်နော်ဒါလေးကြတော့ကျန်တကာပေါ့နော်ကျန်တကာအချိုးဒါလေးနဲ့ဆိုရင်ကလေးတွေကအရန်ကြိုက်ကြတယ်သူတို့ကတော့အရန်ဆက်တာလည်းမစားနိုင်တော့လေအပြာရင်နည်းနည်းလေးနဲ့အမားတို့ဆိုင်ကဒီအချင်းမောင်ကဘိုင်းမနာဘူးဆိုတာလေဒီသေချာတတ်တန့်ရှင်းရှင်းထားတာလည်းပါမယ်ဒီနေ့ညီမလေးဒါလေးရကြတော့အသီးပေါ့နော်အသီးဘူးလေးတွေပါအသီးဆုံးရှိတယ်သူက6လထားခံပါတယ်6လမှမှရေခဲတက်တာတွေထားလို့လည်းရရပေါ့နော်ဇွန်တတ်တန့်လေးနဲ့နှိုက်ဖို့နဲ့နေအောင်ကြီးမထိဖို့အထဲမှာအရန်နှုတ်တာတော့ပါလို့ဆိုတော့အမဖိတ်မှာဆိုလို့နိုင်ငံသားတဲ့မဲ့ဆိုတော့ဒါတွေကို recommend မပေးဘူးဒါဆိုရင်တချောင်းပဲပိတ်ထားတာပေါ့တကယ်လို့နိုင်ငံသားဆိုလို့ရှိရင်ဥမာ overseas ဆိုနှစ်ထပ်သုံးတက်ဒီမှာပိတ်ပေးတယ်အဲ့ဒါကြတော့ပွဲထွက်တာဘာညာလုံးဝမရှိဘူးပေါ့နော်ပြီးတော့ဒီဟာကြတော့900 gram ထုတ်ပေါ့900 gram မှာ6000ကျပ်ပဲသူကကြတော့အသီးအဆုံယူလို့လည်းရတယ်မားတို့ဒီဆိုင်မှာရှိတဲ့အရာတာပေါ့နော်ရတာ5မျိုးလည်းထုတ်ပေးထားတယ်ပြီးတော့ဒီပစွန်ကြောက်ဘူးလေးလည်းရှိတယ်ပြင်ငပိပေါ့နော်ပြင်ငပိယူယူရှိတယ်ဒါလေးရှင်ဒါတက်တက်လို့ပေါ့နော်ဒါလေးဆိုလို့ရှိရင်အနည်းဆုံး3000လောက်တော့တုံးစားလို့ရပါတယ်ရှင်ဒါလေးဆိုတပူးတထောင်ပါကိုရှိခိအစင်မောက်ဆိုင်လေးကိုလိမ့်စာတီကိုပြောင်းပြီးတော့ဖွင့်လှစ်ထားပါတယ်အဲ့ဒီလိမ့်စာလေးကတော့အမတ် 189 6နောက်ရက်ွယ်ဇင်ကမလမ်းမကြီးတာဂီတာပေါ့နော်အဲ့ဒီမှာမှဒီအနည်းဆက်ဆုံးနေရာလေးတွေဆိုရင်ဆရာကြီးဦးရအောင်အော်သူဈေးကန်းပေးရဲ့မင်ဖူးဆိုင်နဲ့မျက်စောင်းထိုးလေးရဲ့ပေါ့နော်
တကယ်လို့မြန်ကားနဲ့လာတင်တဲ့သူရှိလို့ရှိရင်အမားတို့ကနံပါတ်30 84 80နဲ့ပြီးရင်ငါတို့90တို့ပြီးလို့ရှိရင်31 89အဲ့ကားလေးစီးပြီးတော့လာလို့ရပါတယ်ရှင်ရုပ်ရှင်ုံမှတ်တိုင်နဲ့ငါးခွေမှတ်တိုင်ရဲ့ကြားမှာပါရှင်ဒီမြင်းတော်သားမျိုးတွေတို့ပါတော့လာလို့ရှိရင်ရုပ်ရှင်ုံမှတ်တိုင်မှာစီးပြီးတော့တညင်ဘက်ကလာရင်ငါးခွေမှာစီးလို့ရပါတယ်ရှင်နောက်ပြီးကြတော့အမားတို့ဒီဆိုင်မှာလေလက်ကားလေးလည်းရောင်းပါတယ်ရှင်နောက်ပြီးကြတော့ကိုရွှေခေတ်မှာအရသာ၅မျိုးရှိရေပေါ့နော်အဲ့ဒီထဲမှာမှာကိုရွှေခေတ် signature လူတိုင်းကြိုက်ပြီးသားဖြစ်တဲ့အရသာလေးပေါ့နော်လို့ရှင်ချင်းငယ်ဆက်ရှိမယ်မြင့်ငယ်ပြီးရှိမယ်တသက်လို့ရှိမယ်ထညက်ချိုတုံးရှိမယ်အဲ့ဒီဟာကိုမှဟိုခုနအမတုတ်ပြလိုက်တဲ့ခလေးအတုတ်ကလေးဆိုလို့ရှိရင်ဒါကိုရွှေခေတ်အရသာထဲမှာဆိုထညက်ချိုတုံးမှာပါပေမဲ့ပေါ့နော်နည်းနည်းလေးခလေးတွေရဲ့အရသာအလိုက်ကလေးကိုပို့ပြီးတော့အမကတုတ်ပေးထားတာဆိုတော့ဒီတကယ်လို့မြန် customer တွေစိတ်ကြိုက် customer တွေတုတ်ချင်တယ်ဘာညာဆိုရင်လည်းပြင်ပြီးတော့တုတ်ပေးပါတယ်ရှင့်ကိုရွှေခေအရသာအောင်မအောင်မအဆက်လျှော့မယ်အငန်တိုးမယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးကြီးလည်းပြင်ပေးပါတယ်ဟုတ်နောက်ပြီးကြတော့အမတို့ဒီကိုရွှေခေဆိုင်ကဖွင့်တာ၃နှစ်ပြည့်တဲ့အထိမ်းပန်းနေပေါ့နော်ဆိုင်တစ်ကလေးတွေဖွင့်ကျင်တဲ့သူတွေအတွက်ပေါ့နော်ကိုရွှေခေဆိုင်ကနေပြီးတော့တင်တန်းလေးကြီးလည်းဖွင့်ပေးထားပါတယ်ရှင့်တင်တန်းကြီးနေရာပုံမှန်တင်တန်းကြီးထဲဇွန်လကုန်ထီကိုဆရာကိုင်းနှုံးလေးလျှော့ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ခုမှပေါ့နော်ဆိုင်လေးကြီးစားဖွင့်ကျင်တဲ့သူလည်းကိုရွှေခေကိုဆက်သွယ်လို့ရပါတယ်ကိုရွှေခေကိုဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ကလေးက0995690163ရဲ့4 968 539ကို Viber အနေနဲ့ဆက်သွယ်လို့ရပါတယ်ရှင့်ကျေးဇူးတင်ပါတယ်